Vale kilo. Anche con ieri a parte lì. Quasi non ci abbiamo preso. Tutto che mamma di lui a chi in Iesia. Ci manca vero, vero. Deve nessuno adesso. Ci manca. Non è. Ci manca più o meno. Ci manca lì non è in gamba. Mi ho preso il sacro. Mi ho preso il gamba. Santi in grea. Manca niente. Di niente. Non ci si. Vamo so. Ticcane, ticcane. Adì. Perché per fare l'immunità. Lo vanno più. Era tutto più in basso. ပြင်းနေစွာဒါကျမတို့ထွက်တော်ပြင်ပါလို့နေတယ်သူရှာမှုခုတယ်ကိုရဲစွာလည်းထွက်တော်ပြင်ပါလို့နေတယ်ဒါကျမကဒီလိုပြောတာသူကထွက်တော်ပြင်ပါဆိုတာဆန္ဒပြပြီးလူလူအောင်ကြောင်းမှုလုပ်ပြီးတော့ဆွဲအဲ့ဒီပဲပြောကြတာရှိတယ်အဲ့တော့အဲ့ဒီလိုအသေးပဲနဲ့တော့မမှိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ပြင်းလူလူများဟာလောအပ်တဲ့အခါမှာမိမိတို့ရဲ့ဆန္ဒခေါ်ဆုံးတာမပါဘူးတဲ့လုံးဝမှ တော်တော်လေကိုယ့်ရဲ့ဆန္ဒအားများကိုအလွယ်ကုန်စားလို့လုပ်ဖြစ်ဒီကိုယ့်ရဲ့ဆန္ဒအားများအပေါ်သားဖြစ်သွားတယ်လို့တံမိုးထားလူတိုင်းလူတိုင်းကတံမိုးထားကိုကိုကိုတံမိုးထားဒီမှာရဲ့ဒီလူလူတယောက်ချင်းတယောက်ချင်းအင်အားမှာအင်တာမတံမိုးရှိတယ်ဒီတံမိုးရှိတဲ့အင်အားတွေကိုအလွယ်နဲ့တော့မသုံးသင့်ဘူး